အားလုံးမင်္ဂလာပါဗျာ။ကောင်းချက်တဲ့ဂျန်နမားပြလဲကျူစွာလိုက်ပါတယ်ခင်ဗျာ။ခုတင်ဆက်ပေးမယ့်ရုပ်သံဗီဒီယိုဖိုင်လေးတော့အပိုင်းနဲ့ယနေ့ရံမြောက်စစ်ပွဲနဲ့ပတ်သက်ပြီးအဖသားတွေကအဖတွေကိုဘယ်လိုတွေပြစ်တင်ဝေဖန်နေသလဲဆိုတာကိုအားလုံးဝင်ရောက်ကြည့်ရှုလေ့လာသုံးသပ်ဝေဖန်ပေးကြပါခင်ဗျာ။အားလုံးကိုလည်းကောင်းချက်တဲ့ဌာနမှာအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။နာကပြက်စီမှာဟုတ်ကျွန်တော်ပြက်ကပါစစ်ထမှာပါဘုံမှုမရှိမှကြောက်လို့လားတိုင်းမှုတွေမရှိမှကြောက်လို့ပြောကျွန်တော်ကိုယ်နဲ့လည်းဥဆောင်ပေးမယ်ဘာယာလူမှမပေးနဲ့နော်ကျွန်တော်တို့ဘာယာလူမှမပေးနဲ့အဲမင်းဒီညာလောက်ဝင်ပြုတ်မယ်ကွာပေးလုံးကြည့်လောက်ဝင်ပြုတ်မလားမင်းကျွန်တော်မနေ့ပြန်ထွက်လာခဲ့မယ်မနေ့ပြန်ဝင်ကျွန်တော်ထွက်လာခဲ့လောက်ဝင်ပြုတ်မလားမင်းကြီးလားဟုတ်ဘူးပြအဲအဲ့လိုကြတော့လေသူတို့ကသူတို့တိသူတို့တက်သူတို့အပြင်အတန်းနာသူတို့တက်ပဲ။အဲဒီလိုအရုပ်ကိုပါလာလို့သူတို့တက်ရယ်ဝင်လို့မရတော့ဘူးလေ။တိုးကဝင်ခဲ့ပြီးပြီလေ။ဟုတ်တယ်မလား။ဟုတ်။အတူတူတော့လည်းဒုံးနေနဲ့ချိန်နေပြီလေ။အတွဲလာတစ်ခါလေးပြာပုံပြောင်းချွန်ကြောက်သွားအောင်ချိန်ပြရမှာ။ဟိုမှာအစ္စရေးကနေဟိုဟာမတ်စ်ကိုချိန်တယ်။အဲ့အဲ့ဒါတော့လည်းသိတယ်။အဲ့ဒီကောင်းနေရှိမဲ့နေရတယ်။အတန်းပဲရှိမဲ့နေရတယ်။အကုန်လုံးရှင်းရမှာ။ဟမ်အခုလောမနိုင်ငံတကာပြောင်းမြန်မာအောင်မအောင်ဒီလောက်နေပါ။မဟုတ်ကျွန်တော်ပြောတာနားမပြတ်မှာတော့မထူးတော့အသေးလာကျွေး။တော့မလောက်ရဲဘူးဆိုကျွန်တော်ပြောတာလောက်ပြီးမယ်။နော်โอ้อากูดูลบีตะเหมยดูเหมยอะแตกโตตัดจีนะกาวนี่เรากากวยได้อนิเนี่ยเปลี่ยนออกได้แล้วดีกาวนี่ในนี้เราเนี่ยไม่จีบูยะไอ้กาวนี่เปลี่ยนตัดยามาก็ต้องแค่นี้ก็ต้องแค่อืมก็จะอยู่ช่องไล่จอกยาเอาได้มั้ยล่ะอะเนี่ยปี้บิโตตัดจอกကနကနနဲ့ဒီလူစစ်သုံးစိပ္ပံနေလေပုံနေစစ်သားတွေနဲ့ပင်မနဲ့သူမိသားစုတွေလည်းဘုရားတရားတနေရတယ်လူဆိုတာကခင်ဗျာစစ်သားတွေတည်တတ်တာပဲဗျာတပုံနဲ့တည်တတ်တာပဲတည်တာတည်ကြတာပဲတည်ကြတဲ့အတွက်အကြောင်းနေပြီလို့ဘာလို့အောက်လုံးနေလားပြောကြရမလို့ဘယ်သူကတည်မှမကြောက်တယ်လို့ရှိတယ်တည်မှကြောက်ကြတာပဲပေါ့ဗျာဒါပေမဲ့တည်မှကြောက်တဲ့နောက်ပါနောက်ကွယ်မှာမိသားစုတွေရှိတယ်လေအခုကြိတ်မယ်ဆိုရင်လည်းကြိတ်လိုက်လို့မွေးမသေးဒုံမချိုးနဲ့မဆွတ်မပုတ်လုံမနေနဲ့တော့ဟုတ်တယ်မလားဒါမျိုးမှလုတ်လာပြီဆိုရင်လုတ်ပြလိုက်ရတော့မှာဒီပြည်သူလူထုကိုတတ်မလို့ဆိုတာဒါပဲကွာဆိုတာလုတ်ပြလိုက်ရတော့မှာဟမ်ကဲအဲ့တော့ဒါတွေကိုတက်တက်တက်လုံနိုင်မှုအတွက်ကျွန်တော်ကအားပေးခြင်းနဲ့လုံလေလုံစစ်ခြင်းနဲ့အပေတက်နိုင်မှာဒီကောင်းလေးကိုအပြတ်ရှင်းနိုင်မှာကျွန်တော်တို့တန်းပြည်ရဲ့ဒီနေ့သွားခြင်းနဲ့ဒီဟောလာဟိုတင်းကိုဖြစ်မှာအဲ့တော့ကျွန်တော်တို့ကစဉ်းစားပါဗိုလ်ချုပ်မှုကြီးမင်းအောင်လားအာနာသိမ့်ခြင်းလို့သိမ့်ခြင်းသိမ့်လိုက်ကျွန်တော်ပြဟို6လလဲသုံးမနေနဲ့အာနာသိမ့်လိုက်ဗျာကျွန်တော်ပြအတိကတန်းပြည်တင်းခြင်းအေးချမ်းမှုအရေးကြီးတယ်ဟို6လသုံးလကြာအခြေအနေမကောင်းဗျာခမရသဘကညံဟိုဗလာညံတာပြီးလုံနေတာကဗာကျွန်တော်ပြဘာလုံခြင်းနာလဲဗိုလ်ချုပ်မှုကြီးဘာလုံခြင်းနာလဲခမရမှာလုံပိုင်အကုန်လုံးရှိတယ်ဥမေအောင်လိုက်မှာအကုန်လုံးရှိတယ်နော်ဘုကျွန်တော်တို့မသိဘူးလို့တော့မထင်နဲ့တော့ဥမေအောင်လိုက်တိထားတဲ့ဥမေလာရဘာလမ်းကိုရှောက်နေရဆိုကျွန်တော်တို့သိတယ်ဆိုရင်ဥမေလာကဘာပြောမှလဲကျွန်တော်တို့မသိဘူးလို့တော့မထင်နဲ့ကျွန်တော်တို့ကနော်ဘုကျွန်တော်တို့လည်းစကားနဲ့နဲ့ပြီးပြောကြည့်ပါလားကျွန်တော်ကဒေါ်အောင်သားကဒေါ်အောင်သားကြီးတို့လူမျိုးကခဏလေးဝင်ထွက်လမ်းနေအကုန်ပိတ်ပလိုက်ပြီအဲ့နန်တိန်တရာအမှခွဲခံလိုက်ရတယ်ကအကုန်ပိတ်ရပြီကျွန်တော်ဒေါ်အောင်သားကြီးတို့လူမျိုးတော်မှာကျွန်တော်နိုင်ငံရေးဒါရောင်တော့ပြောနိုင်တယ်ဆိုရင်ကျန်တဲ့လူဆိုရင်မပြောတော့နဲ့တော့စစ်တပ်မှာရှိနေတဲ့ဗိုလ်ချုပ်တွေတချို့ဒီဗိုလ်ချုပ်တွေဗိုလ်မှုတွေကျွန်တော်နဲ့စကားလည်းပြောကြည့်ပါ။မသိတာမဟုတ်တော့အကုန်လုံးသိတယ်။ငါသိတော့မလုံနဲ့။နော်ငါသိတဲ့ပုံစံမျိုးတော့လင်းစားမှုတွေမင်းတို့မလုံနဲ့။မင်းတို့ဘူးအပေါက်ပေါက်တရားသသိမ်းပိတ်လို့ရလိမ့်မယ်။နော်ဒါပေမဲ့ပါစပ်ပေါက်ဆိုတာပိတ်လို့မရဘူး။အမှန်တရားဆိုတာကအနောက်ကွယ်မှာအမှန်တရားဆိုတာကဘယ်သူမှဖုံးကွယ်လို့မရဘူး။အဲခင်ဗျားတို့မှတ်ထား။နော်ကိုဟုတ်လိုက်ပြီလို့တော့မထင်နိုင်နဲ့။ဒီလိုအချိန်မှာဒီလိုနေတာကိုကျွန်တော်ဘာမှမပြောဘူးနေပလိစီကောင်းတယ်အေးချမ်းတယ်ငြင်းချမ်းတယ်ဒါပေမဲ့အခုဒီနေ့လိုဖြစ်စင်မှာတော့ဒီလိုနေလို့မရဘူးဗျစော့ကိုစော့ရမှာရပြကိုဘုတ်မပြနဲ့ကိုဘုတ်မပြနဲ့မပြနဲ့ဆိုတော့ကျွန်တော်ပြကိုဘုတ်မပြောနဲ့အခုကပြည်ပြင်းမှာရှိတာနော်ပြည်ပြင်းမှာရှိနေတော့ကျွန်တော်အခုဒုက္ခမရောက်စေချင်ဘူးဒါကျွန်တော်တို့ကဘာမှမဖြစ်ဘူးကျွန်တော်တို့ကအီစီနိုင်ငံသားမှာစစ်တို့ကလဖမ်းလို့လည်းမရဘူးလာပြီးကြည့်လို့လည်းမရဘူးအခြေလက်ခံလို့ရမှာမဟုတ်ဘူးနော်ကြိုက်တာဟိုဒီမှာကျုပ်တို့ကစကားကိုပြက်ပြက်တတပြောရဲတဲ့နော်လက်ရှိဒီမြန်မာနိုင်ငံဖြစ်တည်နေတဲ့ဟာတွေအကုန်လုံးသိတယ်နော်နော်ဒီနေ့တိုင်းတပါကဒီဂျော်ဆူလိုဆိုတဲ့ကောင်ကဘယ်လောက်ထိကျုံမာခဲ့လဲဆိုတာကိုနော်တိုင်းပြည်ကိုအသိဆုံးဆိုဗီယက်ယူနီယံကိုသူကဒီရုရှားကိုတည်ဆနာအမျိုးမျိုးဖြစ်အောင်လည်းလုပ်ခဲ့တဲ့ကောင်နော်ဆူချီဆိုတဲ့ဘွားကြီးကသွားပြီးတော့နေမှာအဲ့ဒီကောင်ကအခုမြန်မာနိုင်ငံပြည်စဲအဲ့ဒီကောင်ကြီးလက်ချက်တွေပါတယ်နော်ခမရ KI စွန်းလို့တဲ့ကို KI ကိုအတိကကူမန်းပေးနေတာ KI ကိုအတိကထိုက်ရိုက်ကူမန်းပေးပြီးလှုပ်ခိုင်းနေတာကနော်အဲ့ဒီအနောက်နိုင်ငံတွေဖြစ်တော့ဒါခမရတို့ကသိလို့နဲ့ကျွန်တော်များရှင်းစရာရှင်းနောက်ပဲတော့ဒီကောင်ကထိုင်းဘက်ချောင်းဝင်ပြီးတော့နေရှင်းစရာရှင်းကျွန်တော်များရှင်းရှင်းလေးခမရတို့အဲ့လိုပြောတာဟိုမှာအိန္ဒိယကဟလာဟိုပါကစ္စတန်မှာမွေးလာတဲ့အချမ်းဖက်တွေကိုဆိုရင်အိန္ဒိယလိုက်လီချောင်းနဲ့တိုက်တယ်လို့ဂါဇာမှာဖွဲ့ထားတာဟာမတ်အဖွဲ့တို့ဘာလို့ဆိုရင်လဲဟိုအစ္စရေးအသိထုတ်တာအဲ့တော့ကိုကြီးမင်းအောင်လိုက်ခမရဘာဟိုလှုပ်ချင်တာလဲကျွန်တော်တို့သိတယ်နော်ကျွန်တော်တို့လာပြီးတော့နေဟ
โอ้เล็กกว่าปีนู้นเลยมางาเราที่เราโมจิโนโรกาตายมีอุจิเดตามเราท้าวกันเลยทีนี้ตายมีตายมีอย่างนี้ชินียาพี่ชินีกูยาวนี่เลยขมยาลีซาตจีเนี่ยตามมูทาร์เรลุยขมยาอย่างน้ามาโอ้ซีมสุบิชานี่เลยเนาะเนาะกูรามาตีพี่ฮาวซาวนี่นี่ละเนาะตอนนี้กูจิโนโรชิมีทูทาวนุยาเนี่ยมีมาในงานฐานะปูบิสินเยบุตรไม่ใช่บุฐานะปูบิสินเยบุไม่ใช่เราบุมีมาลูมิโอริอาฐานะปูบิสินเยบุตรเลยไม่ใช่ดูเสียมวยได้มูลค่าไหนเนี่ยนายงานในการซีบอยไปสู่เรามูนีมาโรโอเดนอันที่ยังก็ทวดินทวดินกูเนี่ยมาไม่พิจารณางานดีกูน่าเลยเนี่ยกูอยากชิมอยู่น่าเลยได้เนี่ยแต่ที่นายงานดีแบบกูเนี่ยเนี่ยเป้าลูกยานี่แล้วกูอ่ะไม่รู้ปนนั้นตัวจริงนะเท่าที่กูเลยมาเจอจริงมูเอาบาร์ตเช่าลาตเจนเช่าลาตเจนเล่นนี่ไหมขมยานุเช่าลาตเจนตัวนี้รู้เลยขมยานุว่าพาสต้ารู้ที่กูมาไม่เล่นนายกูสิเอาเช่าลาบาร์ตตัวมาเนี่ยจะโน้มีนะทีนี้ขมยานุจะโน้มวิพายลาเรียเช่าอย่างก็ကျွန်တော်တို့ကိုဟိုဟိုဘယ်လိုပြောမလဲ။ဒါတည်းခမရတို့သွားနေတဲ့လမ်းတော့ကမာနေပြီ။ခမရကကောင်းနေပြီမဲ့ဦးမင်းအောင်လိုင်းကကောင်းပြီမဲ့ဦးမင်းလာအောက်ကလူတွေကတည်းကစောက်ကြီးမဆက်ပဲလောက်ချင်တာလောက်နေတာကိုကျွန်တော်တို့ပြတ်နေတာ။တော့ခမရဟိုခိကလို့မဟုတ်တော့ဒီခိကြီးကခမရပြောင်းလဲလာပြီဆိုတဲ့နဲ့တကွကျွန်တော်တို့ရဲ့အတန်ဟိုဘောနားတော့စီချင်တယ်ဗျာကျွန်တော်တို့ကတော့တော့ကျွန်တော်ပြောနေတာတွေမဟုတ်လားတွေပြောနေတယ်ဆိုရင်လည်းကျွန်တော်တို့ပြောနေတာမဟုတ်ဘူးလက်ရှိအချင်းနေမှာကိုကျွန်တော်ချက်ပြနေတာ။ကိုဘုန်းကြီးကျွန်တော်လည်းသွားစရာရှိတယ်ကိုကြီးကျွန်တော်လည်းစဉ်းတော့မယ်ညနေမှာတွေ့မယ်ညီကိုညနေမှာတွေ့တာပူကောင်းမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်မို့ကျွန်တော်တို့ကထပ်ပြီးတော့လည်းအချိန်နေတကူချစ်မို့ကိုဘုန်းကြီးရဲ့အကောင့်နောက်တစ်ခုကကျွန်တော်အထားရဲဆိုတော့အဲ့အကောင့်နာမည်ကပါလေဒီကောင့်မယ်လေဟာလားဒီကောင့်ပဲလားဟုတ်တယ်အဲ့ဆိုကျွန်တော်ဒီကောင့်ကျွန်တော်ဖရက်ဖြစ်နေလားမဖြစ်နေတာဒီအကောင့်နဲ့လည်းမသိကျွန်တော်မနေ့ကဗီဒီယိုဖိုင်ပို့ပေးတယ်အခုကြီးဖြစ်တယ်ကျွန်တော်ဘီကောင့်သုံးလဲဆိုတော့ကျွန်တော်မသိဘူးအဲ့တော့အခုမှအကောင့်တစ်ခုလားရှိဟာလားဟုတ်ဟုတ်ဟိုမှာထိုင်တဲ့ငါမှာတခေါကြီးဗျာတန်ယုံကပုံကူတွေအဲ့တန်ယုံမှာလက်လုံးတဲ့လူတွေဟိုတင်းလုံးတဲ့လူဒီကောင်ကအထောက်ကူအကြီးစားဟိုတင်းပါညာဆိုပြောတာတောင်မှခမရမဖမ်းတဲ့နောက်ပိုင်းမှာခမရဘာလုပ်လဲထင်တာလဲဟို passport အသက်တန်ထူးပြီးလိုက်တယ်ဗျာအဲ့ဒီကောင်ဟိုကနေရောက်လာပြီအဲ့မှာချဲနေပြီခုမင်းတို့တန်ယုံကလူတွေတတိထားကြပါကြအပြင်းနေပဲသွားပါအဲ့ဆိုဗျာခမရဘာလုပ်မှာလဲမို့ခမရတို့ကိုယ်တိုင်က PDF ကိုခမရတို့မွေးထုတ်နေတယ်အချမ်းပဲတဲ့အခွက်စီမွေးထုတ်လို့ဖြစ်နေတယ်ဗျာဟုတ်တယ်ဟမ်ဟောမွေးထုတ်လို့ဖြစ်နေပြီဆိုအချိန်ကြီးအသိမကောင်းဘူးဗျာကျွန်တော်တို့အမျိုးသားရေးစကားဓမ္မတွေကိုကျွန်တော်စကားလေးတခုပြောခင်ဗျားတို့ကလေဘာနဲ့တူနေလဲဆိုတော့ကျွန်တော်တို့လိုက်နေလို့တော့ကြည့်တယ်ဗျခင်ဗျားတို့ share တော့မ share ရဲကြအောင် share တဲ့လူကတတော်နေတယ်ခင်ဗျားတို့ကိုယ်တိုင်ကတနေ့စောက်တုံးမကြတာဟာကျွန်တော်ပြောမယ်နော်ခင်ဗျားတို့ကအသေးခံရမှာကိုအသက်ခံရမှာကိုကြောက်နေတယ်ဆိုရင်ခင်ဗျားတို့အကြောက်တရားနဲ့ခင်ဗျားတို့လူချင်းတဲ့အတိုင်းပြောဘရောမတီထောင်လို့ရမှာမို့ကျွန်တော်ပြောတာကိုယ်နဲ့ပတ်သက်တဲ့အတိုင်းဝိုင်းနဲ့အကုန်လုံးကိုသိအောင်တဲ့ပြည်သူတွေမျက်မျက်သိအောင်တဲ့ခင်ဗျားတို့ share ရမှာအခုကကျတော့ခင်ဗျားတို့ကပိတ်နေတယ်အဲ့ကျတော့ကျွန်တော်ပြောလာတာနည်းနည်းကြုံသွားပြီကျွန်တော်ပြောတာပြောလာတာနည်းနည်းကြုံသွားပြီခင်ဗျားတို့ကအကြောက်တကအသေးပဲကြောက်တာခင်ဗျားတို့မှအဲ့ကြောက်ကြမြန်မာပြည်သားတွေရာလေတကယ်ဟိုအတ္တဓမ္မတွေအဲငါတို့ကတော့တကူတကူလုံလိုက်ငါတို့ကိုဟို PDF လက်သက်မာတို့ဟိုတင်လုံမာတို့မင်းတို့မှလက်တွေပါမရှိဘူးလားမင်းတို့ရဲ့ဒီအဲ့ဒီရဲ့အခုဒီဒီမှာနော်ကျွန်တော်ပြောလိုက်မယ်ကြည့်နေတဲ့လူတွေခင်ဗျားတို့ကိုယ်တိုင်ကစောက်ကလေးတွေတော့လောက်တာကြောက်နေတာစောက်ကလေးဆိုတာတို့လိုပါဟိုဘုံမအောင်ဖြစ်တယ်လို့ညခင်ဗျားတို့ကိုယ်တိုင်ကဒီကောင်တွေကိုရှင်းပြနိုင်ရမယ်ကျွန်တော်တို့ဒီလောက်ပြောနေတာနည်းနည်းကျော်ခင်ဗျားတို့နားထောင်ပြီးပြီနော်ခင်ဗျားတို့ဒါတွေကြုံနိုင်ရမယ်အချိန်တွေကိုခင်ဗျားတို့ရှင်းပြနိုင်ရမယ်အချက်လည်းအဲ့တော့တုံးလာဆိုတော့အောက်ကောသိလားနော်ခင်ဗျားတို့ကျွန်တော်မုန်းလို့ရတယ်မောင်စိုးကအမှန်တရားပြောချင်ခင်ဗျားတို့ရှင်ထဲမှာအဲ့ share ပါတယောက်တည်းလေးပဲမဟုတ်အကုန်လုံး share အဲ့ဒီမှာခင်ဗျားတို့ဟိုဒီနေ့လာကျွန်တော်ပြောခင်ဗျားတို့ပုံနဲ့အရင်နေ့မတင်ပါနဲ့ share လား share ပုံအရင်မတင်နဲ့နာမည်အရင်နေ့မတင်အောက်တွေအမျိုးမျိုးပေးလို့ရပါတယ် share ပါဒီကောင်တွေနဲ့တို့တော့ဒီဟိုဒီနေ့မှာကျွန်တော်တို့ share ဖို့လိုတယ်နော်အဲ့စစ်တပ်ကဟိုလူငယ်တွေညီမငယ်တွေတာဝန်ကြတဲ့ဝန်သားတွေလည်း share ပါခင်ဗျားတို့ဘာအောင်မှကြောက်စရာမလို့ share ပါဒီနေ့ဟိုဘုံမူကသိနိုင်တယ်ဘုံချုပ်ကသိနိုင်တယ်ဆိုပြီးဒါတွေကတို့စဉ်းစားလာလိမ့်မယ်ကျွန်တော်တို့လေကုန်ခံပြီးအချိန်ကုန်ခံပြီးပြောနေရတဲ့ဇာတ်ရီကဒီနေ့နိုင်ငံတော်အကြီးအကဲတွေကျွန်တော်တို့ပြည်သူလူထုတွေသိဖို့အသိပညာရဖို့ကျွန်တော်တို့ပြောနေခြင်းပဲဖြစ်တယ်နော်အဲ့ဒီပြောနေခြင်းပဲဖြစ်တယ်ကျွန်တော်တို့ကဘာတူကိုတတ်စေချင်တာတော့မဟုတ်ဒါပေမဲ့ဥပဒေကိုကျူးလွန်တဲ့လူတော့ဒါရှင်းရမှာပဲကျွန်တော်ပြောတာဒါကျွန်တော်မပါဘူးတဲ့မပိုင် share ကွာမပိုင် share ကွာကြောက်မနေနဲ့ share လား share နော်ဘဘူးကျွန်တော်ဇွန်လာကောင်ကိုမောင်စိုးကိုကျွန်တော်ပြမယ်ကျွန်တော်ကဒီမှာကြည့်လိုက်အမကျွန်တော်ဟိုဟာတော့မပြောတော့ပါဘူးအဲ့အကူလည်းကြည့်နေမှာကိုဖုံးကြီးကိုဖုံးကြီးလေးတဲ့ညီလေးလိုက်မှာတဲ့ခန်းစားချက်ကိုတိတ်ကိုရှည်တန်းမတင်ပါနဲ့တဲ့အကူနားလေတယ်တဲ့ညီလေးရဲ့လိုက်ကိုတဲ့ဒူးချုပ်ထိဒူးချုပ်အထိပောက်တယ်တဲ့ဒူးချုပ်ထိပောက်တယ်တဲ့ကိုမောင်စိုးကိုနည်းနည်းလေးထိမ့်ပြောထိမ့်ပေးတဲ့သူပြောတာတွေကတက်တွင်းစီလုံးညီမှုကိုနည်းနည်းထိခိုက်နိုင်တယ်တဲ့အခုချင်းရွှေရော်ကိုအမုံကျွေးနေပြီတဲ့အေးစမှုကများသွားတယ်တဲ့အေးချမ်းပါစေညီလေးတဲ့လေးသားပါတယ်တဲ့အားကြောင့်မလို့ကျွန်တော်လည်းနည်းနည်းဟိုပါပေါ့နော်ဟိုပါဖြစ်တယ်ကျွန်တော်တို့ကစိတ်ကကျွန်တော်စောနာတာကြောင့်မလို့ဟိုပါပေါ့နော်ပြောတာပေါ့ကျွန်တော်တို့ကဒီဦးမင်းအွန်လိုင်းတို့ဦးစိုးဝင်းတို့လေကျွန်တော်တို့ချစ်လို့ကျွန်တော်တို့ဒီလောက်ပြောတာပေါ့ဗျာချစ်လို့ပေါ့ကိုဒီအောက်မှာရှိနေတဲ့လူတွေလည်းချစ်နေလို့မပြီးဘူးဗျာကျွန်တော်တို့ကတချို့ယာရတယ်ပြောမှရမှာအောက်မှာရှိနေတဲ့မိသားစုတွေကလည်း
ဒီဟိုကျွန်တော်တို့ပြောရဲဆိုတာသူတို့ရဲ့အတန်တွေကိုပြောပြတာဒီပြောပြတဲ့အတန်တွေဆိုတာဒီဦးမင်းအွန်လိုင်းတို့ဦးစိုးဝင်းတို့ကြားအောင်လို့ကျွန်တော်တို့ကပြောပြရတာအပြောပြီးတော့အဲ့ဒါမှလည်းဒီကောင်လေးပြောနေတာလည်းဟုတ်တယ်မဟုတ်ဘူးဆိုရင်ရောက်ဇော်ဘုံကြီးမင်းလာခဲ့တန်းကွာဆိုနေပြီးတော့ဒီမှာကားငိုးကအုပ်ထားတယ်ကိုကားကိုစီးတယ်ပြီးနေပြီးတော့သွားမှာသွားပြီးတော့ဘာသိချင်တာရော့ဒီမှာကြိအဲ့မှာပြောထားတဲ့လူတွေပဲအဲ့လူတွေဘာမှရှိလဲကျွန်တော်သိတယ်ခေါ်ပေးမယ်အဲ့တော့အဲ့နားထောင်ပြီးဟောဆော်ရရှိတာဆော်လိုက်တော့လို့ပြောလိုက်အဲ့လိုမျိုးဟုတ်ကျွန်တော်ကတော့အခုပြောတဲ့ပြောတဲ့လူကဘယ်သူလဲတော့မသိဘူးကျွန်တော်တို့ပြောချင်တာဗာလဲဆိုရင်ကျွန်တော်တို့ကဘနှုတ်ပိတ်နေမှာဆိုဒီနေ့ကျွန်တော်တို့တတ်တယ်မှာဖြစ်နေတဲ့တူယောက်မှန်ကြီးကများလာလိမ့်မယ်အဲ့တော့ကျွန်တော်ဘောကကျွန်တော်တီဝါလို့ကျွန်တော်ထောက်သက်ချလိုက်လို့ကျွန်တော်ဂီးမဆိုင်ဘူးဒီနေ့ကျွန်တော်တို့ကပြောရတဲ့အကြောင်းအရာဒီကျွန်တော်တို့နိုင်ငံမှာဒီနေ့ဖြစ်နေတဲ့အောက်ချီမှာခဏကိုဘုန်းနဲ့ပြောပြီးပြီဒီနေ့အောက်ချီရဲ့မိသားစုဝင်တွေကျွန်တော်တို့ရဲ့သက်သားတွေအသက်ခံနေရတာဗျာနော်ခင်ဗျအဲ့အကြေခင်ဗျယောက်ျားလို့တိုက်ဖို့ပြီးမိကြဆိုကျွန်တော်တို့အလီဂုံယူတယ်ဗျာအခုကနော်ခွေးအားတွေဆွဲခံရတော့ပဲကျွန်တော်တို့ကပူခံစားရတယ်ခင်ဗျာမြန်မာတမတော်ဘုရားခင်ဗျာကချင်ကဓာတ်နဲ့ခုတ်ပြီးတတ်တယ်ဆိုတာကခင်ဗျားတို့စဉ်းစားကြည့်ပြဘယ်လောက်ထိအဲ့ဒီမိသားစုဝင်နဲ့အဲ့ဗီဒီယိုကြည့်ဘယ်လောက်ခံစားမလဲဆိုတာကိုခင်ဗျားကိုချင်းဆိုင်ကကြည့်အားလုံးကိုကိုမောင်စုကတတ်ခွင့်အောင်ပြောနေရမှာတတ်ကိုစီးလုံးအောင်အတွက်ကျွန်တော်ပြောချင်းဖြစ်တယ်ခုနော်ဒါကြည့်နေတဲ့လူကိုကျွန်တော်ပြောတာဒီကျွန်တော်တို့ကတတ်ကိုကွဲအောင်ပြောနေတာမဟုတ်ဒီနေ့တတ်မှာကိုဒီလိုကွဲဖို့အတွက်ကြာစီပြီးလုပ်နေတဲ့ကောင်တွေကျွန်တော်တို့ပြောနေခြင်းပဲဖြစ်တယ်နော်ကျွန်တော်တို့ကတတ်တော့ဒီဟိုအခုကျွန်တော်တို့ဒီနေ့လောက်လာခဲ့တဲ့ဟိုဒီနေ့မှာကျွန်တော်တို့ဘယ်လိုရက်တည်ခဲ့လဲဘာတွေပြောခဲ့လဲကျွန်တော်တို့ဘေးလမ်းကိုသွားနေဆိုတာအားလုံးသိမှာပါနိုင်ငံတော်ဒီဝန်ထမ်းတွေလည်းသိမယ်နော်ကျွန်တော်တို့ဘယ်သူတွေသိမသိဆိုတော့ကျွန်တော်မသိဘူးအောက်ချီရဲဘော်တွေနော်စားဖို့နေရတောင်မှအခက်အခဲဖြစ်နေတာကျွန်တော်ပြောတာခင်ဗျဘုံမှုကြောင့်လည်းခင်ဗျဒဲဘော်တွေကခင်ဗျတောင်းပေးနေရတယ်လူမိုက်လုံးနေရတယ်ခင်ဗျဒါလည်းခင်ဗျဘယ်ဟုတ်လဲဗျနိုင်ငံတော်တိတ်ကကြတာယူနီဖောင်းဗျအဲ့ဒီယူနီဖောင်းနိုင်ငံတကာပြည်သူကိုဒုက္ခပေးဖို့ပြည်သူတွေကာကွယ်ဖို့ပြည်သူစီကတောင်းစားဖို့မဟုတ်ဘူးကွာဟဲ့ကောင်တွေချင်းလားကျွန်တော်တို့ပြောတာကျွန်တော်တို့ဒီလူအာဘာခလာလေး sorry ကျွန်တော်တို့ကပြောနေတာကဒီလိုမျိုးမိသားစုကိုယ့်ရဲ့အကျိုးကြောင့်ပဲကြည်ပြီးနိုင်ငံတော်ဘုံသူကတစ္ဆာဖောက်တာတဲ့နိုင်ငံတော်တစ္ဆာဖောက်တယ်ကိုယ့်တမတော်ဂုံတိတ်ကကြောင်းလုပ်နေတဲ့ကောင်တွေကျွန်တော်ပြောနေတာဗျတက်ကွဲအောင်တဲ့တက်ကတာတော့ကျွန်တော်ပြောနေတာမဟုတ်ဘူးเนาะခင်ဗျာတက်မှာဒီနေ့ဖြစ်နေတဲ့အရာတွေကလောဘဓမ္မတွေเนาะလောဘဓမ္မတွေတမတော်ကိုပုံရိပ်တမတော်ကိုပြည်သူလူထုမုန်းသိအောင်တဲ့လုပ်နေတဲ့ပုံကိုယ်တွေရဲ့ပြီးတော့ကျွန်တော်တို့နိုင်ငံကိုတစ္ဆာဖောက်နေတဲ့ဒီနေ့လောက်ကောင်တွေကိုကျွန်တော်ပြောနေတာကျွန်တော်တို့ကလူတွေကိုဟိုဟိုတက်ကိုကွဲအောင်လဲကျွန်တော်ပြောနေတာမဟုတ်ဗျာအဲ့တော့ကျွန်တော်တက်ကိုအစိမ့်နဲ့ရှင်းအောင်ပြဲအဲ့လိုတော့မဟုတ်ပါဘူး तू ကလည်းစိုးရင်စိမ့်နဲ့ပြောတာတော့ဟိုပေါ့နော်ဟိုဒါကတော့ဟိုပါကုမောင်စိုးကိုလည်းအဲ့ဒီအကူကလည်းကုမောင်စိုးလို့ပြိတ်တက်ပါပဲကုမောင်စိုးလို့အမြဲတမ်းဟိုအပိနေတဲ့လူတစ်ယောက်ပဲဟို तू ကပြောအားကြောင့်မလို့ဟိုလောလောဆယ်တော့ဟိုမှာဟိုဘက်မှာတော့ကြိတ်နေကျွန်တော်တို့ဘယ်လောက်ပဲကြိတ်ကြိတ်လေးဗျာခံရတဲ့လူတွေအတွက်ကျွန်တော်စဉ်းစားပြအောင်မှာကြိတ်ချင်တိုင်းမကြိတ်ကြိတ်မယ်ဆိုရင်တော့ခံရတဲ့လူကဆောနာကျွန်တော်ပြောလို့ခံရတဲ့လူကအခုနေတာလမ်းကြောင်းပြောင်းပြီးတော့ကျွန်တော်တို့ပြောသလိုကြိတ်လိုက်ရင်အဲ့ခံရတဲ့လူကလည်းထကမှာပဲအေးမှတ်ကြရောမင်းတို့ငါတို့လောက်တာငါတို့ပြည့်တယ်အဲ့လိုမျိုးတွေ့ရမှာပေါ့ဗျာပြောစီချင်တာတော့သိကြမလားဟိုကျွန်တော်ဆိုရင်ဒါလုံးဝဟိုအားထဲမှာအချင်းချက်ထဲရောက်နေတာကျွန်တော်ဒီမှာအခန်းတကားပိတ်ပြီးတော့မှကျွန်တော်မှပြောနေပြောနေတာကျွန်တော်ဒီကန်ဒီမှာတီးတန့်ရွေးတာဒါမှကျွန်တော်ပြမယ်မှာဒီကန်နေတီးတန့်ရွေးတယ်ကိုကိုကြီးကျွန်တော်ပြဘာမှမဖြစ်ပါဘူးကြီးကပြောအခုကျွန်တော်ခဏပြောလို့အခုသမီးလေးပါတယ်ကျွန်တော်ပြအဲ့တိုက်တယ်မှာမပြတာအကောင်းဆုံးပဲနောက်တစ်ခါလုံးဝမဖြစ်စေနဲ့အဲ့လိုမျိုးမိမတို့ကိုမိသားစုတို့မပြနိုင်အားမပေးဘူးဟောဒါညီကိုလိုမျိုးပြောတာကိုတူမတွေဒုက္ခရောက်မှာမဟုတ်လို့ကိုညီမတွေဒုက္ခရောက်မှာမဟုတ်လို့ကိုကပြောပြတာအဲ့တော့ကျွန်တော်အဲ့ဒါကိုပြောချင်တာကျွန်တော်ကတော့တခါတည်းပြောတာပြီဒါကျွန်တော်ကဟိုလိုဖြစ်လို့ပြောတာမဟုတ်ချစ်တော့ချစ်တယ်ကျွန်တော်အသွေးအသားတွေကလူတယောက်ကိုထိကြည့်လိုက်ကျွန်တော်ကလည်းအဲ့ဒီညီဝိဆိုတဲ့ဟာတွေကျွန်တော်ရှင်းနိုင်တော့အကုန်ရှင်းထုတ်ပြန်မှာဖြစ်ချင်ရပြအားရအောင်တက်နိုင်တော့အဲ့ဆိုခင်ဗျားနဲ့ကျွန်တော်ရတော့ခင်ဗျားခိုင်ပြောကျွန်တော်ရမိသားစုဝင်ချင်းကျွန်တော်ကဥပဒေပါကြည့်မှာမို့အဲ့ဒီကောင်တွေရဲ့အမျိုးကိုပြုတ်အောင်တဲ့အ ਨੇ ဆုံးအယောက်၄ငါးရအောင်ကျွန်တော်တက်ရှင်းပြီးပြလိုက်တော့ရှုပ်တယ်တွေ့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 အဲ့တွေ့ရလိုက်ကိုဆော်မှာဆော်မှာနောက်ဆုံးမိရောအမိခံတော့ချာကျွန်တော်တို့ကပြတ်တက်တယ်မရဘူးနော်အဖသားတွေဆိုပေမဲ့ကျုပ်တို့ကစစ်မှန်တဲ့အဖသားတွေနော်နော်ကျွန်တော်ကစိုးဝင်သားလူတော်ပြုတ်လို့ရတယ်ဒါကျွန်တော်ပြောတာကျွန်တော်ကြိုက်တာဘို့ကျုပ်ဒုဒုကကွေးဦးစီကျော်ကျွန်တော်ဘို့တဘောကြရတယ်ဒါနဲ့ကျွန်တော်တကယ်တည်းပြောတာနော်ကျွန်တော်ကအဲ့ဒီလိုမျိုးဟိုအဖစိုးဝင်ကိုတော့ကျွန်တော်ချစ်တယ်ဗျာဒါပို့ဝင်နေလေးပြောဘာဖြစ်လို့လဲကျွန်တော်လည်းမသိဘူးသိလားအတူတော့ကျွန်တော်ကြိုက်တယ်ဟိုအဖမရောက်လိုက်ဟိုဘာပေါ့အဖတော့မခေါ်တော့ဗျာကျွန်တော်လည်းဦးမရောက်လိုက်ကိုကျွန်တော်ပို့ပင်လေးပြောတာကျွန်တော်အရေးယူလို့ရတယ်နော်မောင်စိုးဝင်မင်းကအောင်စော်ကားတယ်ကွာမင်းကအောင်မင်းခမရနဲ့ကျုံနဲ့ပြောတယ်လို့ဆိုလို့ပြကျွန်တော်ဟိုတက်တက်ချုံထက်လိုက်ဗျာကျွန်တော်နိုင်ငံကအေးကြရင်ကျွန်တော်ထောင်တက်တက်ကျုံနဲ့ကြလို့ရတယ်ကျိုးစင်တိုင်နဲ့တက်လို့ရတယ်ဗျာဒါကျွန်တော်တို့ပြောနေတဲ့ဇကားတွေကနိုင်ငံကိုဒီနေ့အောက်ချီကကျွန်တော်တို့ညီကုံမောင်မကျွန်တော်တို့နိုင်ငံချစ်တဲ့နိုင်ငံကကွေနဲ့အောက်ချီရလူတွေရဲ့ဘဝခဏကိုစော်ဖုံးပြောသွားစကားကျွန်တော်ကြိုက်တယ်ကျွန်တော်လည်းအဲ့စကားကိုပဲပြောချင်တာကိုဘက်ကတယောက်ကြိုက်သူတို့ဘက်ကအ ਨੇ ဆုံးအယောက်300လောက်ကြတာကိုကျွန်တော်လုပ်ချင်တယ်အဲ့ဒီလိုက်စားကိုခင်ဗျရှင်းဖို့လို့အဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အဲ့ဒီကချင်ကိုခင်ဗျခေါ်လို့မျိုးဗျာနောက်တစ်ခါလက်နဲ့ကြိုက်ပြီးမရှိအောင်တဲ့လောက်ရမှာအဲ့ချင်ကဘယ်လိုလုပ်မလဲဟုတ်တယ်ကျွန်တော်ပြနေရာတိုင်းမှာဝင်တယ်ကိုက
โอ้อาการนี้เนี่ยเนาะกูกูกูการนี้เนี่ยดิเฟนด์อันนี้เนี่ยเจ้าหนูก็ตัวชุดนี้มาท้าบุตรไปลุ่ยเนาะเจ้าหนูก็ดี24 hour ready เจ้าหนูดีอยู่ที่พิบุตรไปลุ่ยเนาะยันที่พี่นี่บุเนาะพี่รู้ตอนนี้เอาพี่น้องมาอธิบายกันยาวเลยมาพี่นายบุญยากันยาวเลยมาพี่นายกันเชิงเลยมาพี่นายมีเอาไปใช้ดีจอยตรงนี้ดิฉันดีแน่ดีเมียไปหมดเลยมาผิวในมือส่วนยิ่งมะกุ้ยหมดเลยมาผิวในมือโอ้สกายหมดเลยมาผิวในตัวตอนนี้เราอันยังอีหลุนเลยเปล่าอะไรจะเราเปล่าอันนี้ก่อนเลยอันนั้นไม่รู้เลยก่อนท้อจะเราบอกน้องมึงเลยมั้งมาฟุ้งลากันไหมจะเราไม่ชื่นเลยเนาะกูจะพูดโน้ตชี้ปีไรบ้างลูกปีสิจีเนี่ยจะเรารู้อันนั้นไม่รู้เลยก่อนพายลงมาเลยไหนกันเนาะโอ้สันนี่จุ๊บบี้โอ้ลาซาบี้ไอ้ก่อนผิวบินเลยขมิ้นปีเดียวมาตัวจีก่อนใส่กันยังไงไอ้ก่อนนี่พายก่อนนี่แล้วจีก่อนนี่อ่ะมึงจะเจอเราอะไรมีพิเศษจีน่ะธรรมดาเลยเจอเราไหนงานกูชิสเซปีကျွန်တော်တို့ကလိုချင်တဲ့သွားချင်တဲ့ကျွန်တော်နိုင်ငံကိုတိစောက်လို့ရမှာ။ဥပမာမွန်တို့ဘာတော့ RCS ဆိုလို့ကျွန်တော်လေးစားတယ်နော်။သူတို့ကတက်ဆာမပေါ့ဘူး။သူတို့မှပြည်တော်စုစိတ်ရှိတယ်။ငါတို့လက်နဲ့ကင်ထားတာလူတက်ဖို့မဟုတ်ဘူးဆိုတော့ခိုင်ကျအကြမ်းမဲ့တယ်ဗျအဲ့စကားက။ဟိုကရင်နေကရင်တွေဟိုကချင်နေတဲ့ဟိုချင်းနေတဲ့ဟိုတခြားစီဗျာသိတယ်မဟုတ်လား။အတွေ့အကြုံတွေကကျွန်တော်တို့လက်နဲ့ကင်ထားလူတက်ဖို့မဟုတ်ဘူးဆိုတဲ့စကား။ဒါမွန်ကပြောတာနော်။မွန်ပြည်တဲ့ပါတီကိုဖွဲ့စည်းခဲ့တဲ့ပုဂ္ဂိုလ်ကိုယ်တိုင်ကဒီစကားကိုပြောခဲ့တာ။အဲ့ကျွန်တော်တို့မှဒီလိုစိတ်ဓာတ်တွေရှိဖို့အတွက်လူတယ်။အဲ့ကြောင့်ကျွန်တော်တို့တွေဒီတဲ့မဲ့လေလုပ်နေတဲ့လုပ်ရတဲ့ကိုဒီလိုမျိုးဟိုပေါ့ဟိုနိုင်ငံတော်ကိုဖြက်စီရဖြက်စီကြောင်းဟိုဒီအချက်အတာဒီပေါ့နော်ဒီကျွန်တော်တို့အစိုးရဝင်နာမကပဲအချက်အတာဒီပြည်သူလူထုကိုပါနှီးမြှုပ်ဆုံးတဲ့ဒုက္ခပေးနေတဲ့ယဟန်တန်ကပါမချတယ်လို့ဒုက္ခပေးနေတဲ့အဖွဲ့စီကိုနိုင်ငံတော်အကြီးအကဲကဘလို့စိတ်ဓာတ်မျိုးနဲ့ဘလို့ပုံစံနဲ့ခန္တီပါရမီဘလို့ပြည့်ပြီဒီလိုသူတို့ကိုလှုပ်ထားတာလေတင်သွားတဲ့လူတွေကောအမှန်တရားကဘေးမှလဲဒါတွေကိုကျွန်တော်တို့အဲ့တော့ကျွန်တော်တို့ဒီအကြမ်းဖက်တဲ့လူတွေကိုအမြင့်ပြောင်းအောင်ချဖို့အတွက်လူတွေဆိုတာအဲ့တော့ကျွန်တော်တို့ဒီစကားကိုပြောနေကြည့်မယ်ဖြစ်တယ်နော်မဟုတ်ရအောင်နောက်ဆုံးခံပြင်းနောက်ဆုံးစစ်တီခံပြင်းတာကအေးငါတို့ကဒီလိုလှုပ်လိုက်ငါတို့တိုင်းသားကြီးကိုမောင်နှမတွေဒီလိုတွေဒီလိုကြောင်းတွေရှိရဆိုတာလေတရင်စားရှင်းနေပွဲမှာဟိုကိုဒီဘက်ကတစ်ဖက်ကပြည်သူကိုလည်းတည်တည်ကြာကြာရှင်းပြနိုင်အောင်ဟိုပေါ့နော်မွေးဗျာအခုဟောတာမှာရှင်းပြနိုင်အောင်အေးငါတို့ဒီ KIU အမြင့်မပြတ်ဘူးလိုက်စားအမြင့်ပြောင်းမတိုက်ဘူးဆိုတာငါတို့မှာဘလို့ကြောင်းတွေရှိရဘလို့ကြောင်းတွေရှိရဆိုတာကိုရှင်းပြကြာအဲ့လိုမရှင်းပြတော့အခုလိုမျိုးလူတွေကတက်ပြောလို့ကြတော့မလို့အဖဲနဲ့တချို့အရာတွေကပါလာရောပါလာတော့ကြတော့ဒီပြောတဲ့လူတွေကတော့အပြစ်မဟုတ်ဘူးလေပြောတဲ့လူတွေကတော့ဂယုနာစိတ်နဲ့ဟိုကိုယ်နိုင်ငံကိုယ်တိုင်ပြည်အေဂျင်စီတွေနဲ့စိတ်နဲ့အခုလိုဆုံးမသွားတဲ့တက်မလို့သားတွေကမိသားစုဝင်တွေရဲ့ဟိုအတွင်းထဲတွေကိုခန်းစားပြီးတော့မှပြောတာလေဟုတ်တယ်မလားအဲ့လိုမှမဟုတ်ဘူးဆိုရင်လေမရှင်းပြနိုင်ဘူးဆိုလေလှုပ်ရှားရှိရလှုပ်ပေါ့ဗျာလှုပ်ဘယ်ဆက်ကနေပြောမနေနဲ့လှုပ်ပြလိုက်ပေါ့အဲ့ဒါပွေးပြီးသွားတာပေါ့အခုကအဲ့လိုတွေလည်းမဟုတ်ဘူးဘာဒီမှန်းကိုမသိဘူးဘလို့နားလဲလို့နားလဲရမှလည်းမသိဘူးဖြစ်နေတာတိုင်းနေပတ်နေရကျွန်တော်တို့ကဟိုရှင်းရမယ်ကျွန်တော်တို့ဒါဒီကျွန်တော်တို့ဒီဇိုင်းမမကိုဖုံးကလည်း line ပေါ်မှာစပြီးတက်တယ်ရတယ်ဒီစကားကိုပြောခဲ့တာပြီးတော့ကျွန်တော်တို့ရဲ့ဒီဒီနေ့ပြောနေတဲ့လူတွေဒီနေ့အကောင်လုံးကျွန်တော်တို့ပြောနေတယ်ဒါကိုဖုံးကတော့နောက်ကျတယ်ပေါ့ဟုတ်ကိုဖုံးကတော့နောက်ကျတယ်ကျွန်တော်တို့ကတော့အကြာကြီးရှိပြီးပြောနေတာဟိုဒါပုံမှန်ဆို NLD အစိုးရလက်ထက်ကနေမှကျွန်တော်တို့ KIA ကိုရှင်းခိုင်းထားတာဒါပုံမှန်လင်းပြောရင် KIA ကသူလက်နဲ့ကန်အခွင့်အရေးအကောင်လုံးကိုသူကမွေးထုတ်ပြီးတန်းပြီးကိုစုပ်ပြတ်တော့လောက်နေတယ်ဆိုတာဒါနတ်ဆက်ကခေါင်းဆောင်တွေကအကောင်လုံးသိတယ်ဗျာနော်ဟိုဒါတွေကအကောင်လုံးသိနေတဲ့အတွက်ကဒါကျွန်တော်တို့ပြောနေတာကဘာလို့မှလဲလူတယောက်အခွင့်အရေးဆိုတာကတခါပဲပြီးတင်အဲ့ဒီအခွင့်အရေးကိုသူတို့အချင်းချင်းပြီးနေမယ်ဆိုရင်ဟောလာဒီဟိုဘယ်လိုပြောမလဲအထုကန်ဟိုအခွင့်အရေးပြီးနေတယ်လို့မျိုးဖြစ်နေမှာဆိုကျွန်တော်နိုင်ငံကပြည်သူတွေတင်းနေမလို့အပ်ပြီးအသက်တွေပြီးနေရအောင်ပါပဲကျွန်တော်အောက်ကြီးကလူတွေဒီအစိုးရဝန်ထမ်းတွေကအသက်ကိုပြီးနေရမှာဒါဗိုလ်ချုပ်အနေနဲ့စဉ်းစားပါကျွန်တော်ကတော့ဟိုဗိုလ်ချုပ်ဒုဗိုလ်ချုပ်အကြောင်းတော့နော်ဒုကပ်ခွေဦးစီးချုပ်အဖဆိုးဝင်းအကြောင်းတော့တိတ်မပြောဘူးဘာဖြစ်မှာပြောလဲဆိုကျွန်တော်တို့ကသိထားတဲ့အဖဆိုးဝင်းရဲ့စိတ်ဓာတ်ကိုကျွန်တော်တို့ကသိတယ်ပြီးတော့ဟိုဗိုလ်ချုပ်ဇုံမင်းချုပ်ကိုလည်းကျွန်တော်တို့ကသိနေတယ်ဒါအဲ့တော့ကျွန်တော်တို့ကဒါအဲ့တော့ကျွန်တော်တို့ကအဖတို့လည်းဒါပြောဖို့အတွက်လူတွေဗျဒီနေ့ဖြစ်နေတာမှာအဖတို့မှလည်းတန်ဝင်ရှိတယ်ဒါအဖတို့အနေနဲ့ဒါလောက်တင်တာကိုတော့မြင်များဆဆကျွန်တော်တို့ဖြစ်စီခြင်းနဲ့အဖတို့ဘက်ကလူအပ်တဲ့ဟာတွေကျွန်တော်တို့ကူညီနိုင်မဲ့ကျွန်တော်တို့လူတွေကိုခေါ်ခြင်းနဲ့ဆိုကျွန်တော်တို့ဝင်ပါပါเนาะကျွန်တော်တို့ကကျွန်တော်44နှစ်ပေါ့အဖတို့အနေနဲ့ကျွန်တော်ကိုစစ်တပ်မှာမဝင်နိုင်ဘူးလို့မထင်ပါနဲ့ကျွန်တော်ကဟိုလူအပ်လာပြီဆိုရင်ကျွန်တော်ကလာခဲ့မှာပါအခုလည်းအဖတို့ကျွန်တော်တို့ကိုကဲမောင်းဆိုးလို့ဖုံးကိုဖုံးလို့ဒုနိုင်ငံမှာလူအပ်တယ်ဆိုရင်အကုန်လုံးကခေါင်းကားမဲ့ကူတကောင်မှာဖြစ်ခေါင်းကြီးပြီးလာခဲ့မှာပျော်ပျော်ရှင်းရှင်းနဲ့လာခဲ့ဦးမှာဒါကျွန်တော်တို့တည့်ပြောတာဒါကျွန်တော်လိုမျိုးပဲစိတ်သက်တွေကနောက်လာလူတွေရှိတယ်ဗျကျွန်တော်အရင်ချစ်တဲ့ကျွန်တော်ညီမတယောက်ရှိတယ်သူကရန်ကုန်မှာနေတာကကျွန်တော်မပြောခင်ဗျမိန်းကလေးဖြစ်ပြီးတော့နေဗျပြီးလို့စစ်လုပ်ဖို့အတွက်ကိုတင်နာတသက်ပြီးွားပြီအဲ့တင်နာထဲမှာဗျဘလောက်ကြီးစုပ်ပြတ်သားလဲဆိုရင်ဘာမှမလုပ်ပေးဝန်မအကျိုင်းနေတာသူ့အမေကြီးတယောက်ကိုထားပြီးအမေတကူသမီးတကူအမေတကူသမီးတကူနော်သူ့အမေကြီးကိုထားခဲ့ပြီးတော့နေမှာကျွန်တော်ညီမကသွားတာနော်တင်နာထဲမှာတသက်တယ်မန္တလေးမှာတသက်တယ်တကယ်နေလာတာကခွင့်ကြီးတကယ်လုပ်ဖို့အတွက်ခွင့်ပြုချက်မပြီးတော့တနာလည်းမပြီးတော့ကြားလိုက်အဲ့ဒီမှာမန္တလေးဘက်မှနေအသက်ခံရမှာလေအဲ့တော့သူ့လည်းကျွန်တော်တို့ပြောမိဒိုးဝါလိုက်တော့လို့ပြန်ဝါလိုက်တော့လို့အဲ့လိုမျိုးဖြစ်တာကအဲ့ဒီကွာတယောက်နဲ့မဟုတ်အများကြီးရှိတယ်ကျွန်တော်ဆိုရင်ခုပြည်တွင်းနဲ့ကျွန်တော်ဆိုပြည်တွင်းနဲ့မှာအဲအောင်ဇောဖုံးကြီးငါတို့လိုက်သာသွားတိုက်တော့မှာမင်းမှလိုက်ခဲ့ဆိုအမလေးကခုံပေါက်ပြီးအိုးစီပုံမောင်းနဲ့တော့လိုက်သွားမှာကျွန်တော်အဲ့လိုကောအော်လိုက်တော့ဘာယာတိတ်လိုက်တာပေါ့ဗျာတို့လာစမ်းပါလို့တွေ့ပါတွေ့ပါပေါ့တိတ်ကျွန်တော်အသက်ပေးပလိုက်မယ်ဗျာအဲ့ဒီလိုက်သာတော့ကြောင်းအောင်တွေ့ပါလိုက်တယ်ရှင်းတယ်ကျွန်တော်တို့အဲ့လိုမျိုးကောဒါပေါ့အဲ့အဲ့တော့ကျွန်တော်တို့ကျွန်တော်တို့ဒီလိုစိတ်ဓာတ်တွေရှိတာခုဖုံးရ
ကျွန်တော်တို့စစ်တပ်တွေရှိတယ်ကောင်လေးလိုက်တွေကြီးရှောက်ပြောနေတယ်ကျွန်တော်တို့လိုက်တွေကြီးရှောက်ပြောနေတယ်လကားပြောနေမို့ကျွန်တော်တို့လက်အတက်နဲ့ရင်ပြီးပြောတာဟုတ်လားချင်းချင်းလေးပဲကျွန်တော်ပြည်နေမှာကျွန်တော်သွားနေတဲ့နေရာကျွန်တော်တင်ပြတာပဲကျွန်တော်အတက်နဲ့ရင်ပြီးပြောတာဟေးမင်းလိုင်းပေါ်နေရှောက်ပြောနေခင်ဗျာအခုလာခေါ်လိုက်ဆမ်းပါအရောက်မင်းအစီအစဉ်နဲ့မင်းတိန်ကြီးကိုရောက်အောင်လာခဲ့ဆိုကျွန်တော်ချက်ချင်းတော့သွားမယ်တော့ကျွန်တော်အဲ့ကြမှာယူနီဖောင်းစင်လေးပဲကျွန်တော်ချက်ချင်းတော့သွားမယ်လမ်းသရီမတောင်းဘူးလာခဲ့လိုက်မယ်မလေးပြဒီကနေ့ဒီကနေ့သွားခင်ဗျာယူလို့တချောင်းမရှိဒူးွားလိုက်မယ်မလေးဒီကောင်ကအဲ့လိုမျိုးရှိတာအဲ့တော့ကိုယ့်နိုင်ငံကိုချစ်တယ်ခင်ဗျအစ္စရေးနိုင်ငံသားတွေသူ့နိုင်ငံကိုချစ်တယ်လို့ကျွန်တော်တို့ကိုယ့်နိုင်ငံကိုအဲ့လိုမျိုးချစ်တာနော်လူလူအလိုက်နိုင်ငံတွေဆိုကျွန်တော်တို့အသက်ပေးဖို့ ready ပဲနော် ready ပဲခင်ဗျားလေဟိုရှောက်ပြောနေတနေ့စစ်သားအောင်ဗျာတနေ့တက်ခင်ဗျာဖြုတ်ချင်းတက်ချင်းတိုက်ချူချင်းခင်ဗျာနိုင်ဝဲမတင်ရအောင်ဟုတ်လားဗျာဒီ viewers တက်ပြောပါခဲ့လူလေကိုကလေဟုတ်ရှင်မဟုတ်ကြောက်ကြတာရှင်နေပြူရာရာကကိုတင်ခဲ့တာရှိပြီးသားကိုကနောက်လိုက်ဆိုရင်နောက်လိုက်ကောင်းအောင်နေပြီးတော့မှတိုက်မယ်ဗျာဒါပဲဘလေကျွန်တော်တို့ကဒါအဖတို့ကဒါတကယ်လောက်ခွင့်ဘာညာလောက်ခွင့်တေချာပြုတ်တယ်ဘာညာတကယ်လောက်လို့ရတော့မယ်ဆိုရင်တကယ်ဥစားဖြစ်မယ်ဆိုကျွန်တော်တို့လာခဲ့ပါမယ်ကျွန်တော်တို့ရာဒီနေ့ဟိုပုံမှန်လေးလေးပြောချင်တာဘာလဲဆိုရင်ဒီနေ့ကျွန်တော်တို့နိုင်ငံမှာဖြစ်နေတဲ့ဒီနေ့လောက်ဖြစ်ရတဲ့ကိုကျွန်တော်တို့မကြိုက်လွန်းလို့ကျွန်တော်တို့ကဘာမှပြောစရာမလိုကျွန်တော်တို့အခုပြောနေတယ်ဆိုတော့ကိုနိုင်ငံရဲ့ကိုထောက်ခံတဲ့အစိုးရဝေဖန်ရတဲ့အကြောင်းအရာကဒီနေ့မိုင်းမြင့်နေတဲ့ဟာတွေရှိတော့ပြန်ပြုတ်ပြင်မှုပြောတာနော်အောင်းအောင်ရှိတဲ့ကောင်တွေကတည်မင်းတို့စောက်တစ်ဖက်တာပဲပိတ်ပြီးပြောနေတဲ့ကောင်တို့တော့ငါတို့စကားကိုမင်းတို့တော့မျိုးထင်ကောင်းထင်လိုက်မယ်ငါတို့ပြောနေတာကဒီနေ့ကိုနိုင်ငံရဲ့ပြန်လဲတိဆောက်ရင်းနဲ့အမျိုးရပြန်လဲတင်းမြောက်ရေးကိုငါတို့ပြောနေတာအချမ်းပဲတဲ့ကောင်တွေကဘတော်မှမင်းတို့အမျိုးရပြန်လဲတင်းမြောက်ရေးကိုစိတ်ဝင်စားမှာမဟုတ်ဘူးကျွန်တော်တို့ကကိုယ့်နိုင်ငံပြည်သူဘေးသားရဲ့135မျိုးပြည်သူလူတင်းငင်အင်းညမို့ကျွန်တော်လူချင်တာနော် KIA တို့ဘာလို့ဆိုတာခင်ဗျအနောက်မဟာမိတ်၄ခွဲဆိုတဲ့ကောင်တွေကဘာကောင်လဲဆိုတာအလုံးသိနေတာပဲဘေးကောင်တွေကဘာတွေတောင်းဆိုနေဆိုတော့ကျုပ်တို့ကသိပြီလားအဲ့တော့ကျွန်တော်တို့ကဆိုကျွန်တော်တို့ကဆိုကျွန်တော်အဲ့ကောင်တွေငင်းငယ်စကားကိုကျွန်တော်စူလူမဲ့ကောင်တွေမဟုတ်ဘူးကြာဒီကောင်တွေကအခွင့်အရေးတစ်ခုသူတို့အတွက်အကျိုးရှိမှာအဲ့ဆောက်ကြည့်လိုက်ပါနော်အီအာတိတ်မကြဘူးထွက်လာလိုက်မယ်ရခိုင်ပြည်မှာစစ်ပွဲဖြစ်လိုက်မယ်အဲ့တော့အဖားတို့အဲ့ချိန်မှာမနိုင်တော့မှပဲကျွန်တော်ပြောတာဟိုဟိုတင်းပေါ့ဟိုတင်းပေါ့ဒီအစိတ်ဆိုတာကအစိတ်ပင်ကိုရှည်လောင်းတယ်ဆိုတာမကောင်းတဲ့အချက်တစ်ချက်ဖြစ်တယ်တွေ့အဲ့တော့အစိတ်ပင်ကိုတွေးနေမှာတော့ဒီကောင်ရှင်းရမှာပဲခန္ဓာကိုယ်မှာကင်ဆာဖြစ်တယ်ဆိုရင်ခွဲစိတ်ထုတ်ပြရမှာပဲအဲ့တော့ဒါကျွန်တော်တို့နိုင်ငံမှာအခုကဘာနဲ့တူနေလဲဆိုတော့အဖားတို့ရတာဟိုဒီပေါ့နော်ဒီတနေ့ကိုယ့်နိုင်ငံသားချင်းတယောက်တော့မတတ်ကြည့်လို့မလုပ်ကြည့်လို့ဆိုတာဒီလိုမျိုးစိတ်ရစေတနာကိုနားလေတယ်ဗျနော်တို့ပေမဲ့အဖားတို့ကပြရမှာတကူကအခုကျွန်တော်တို့နိုင်ငံကကင်ဆာယောဂါလိုမျိုးပဲခြေထောက်မှာဖြစ်လိုက်လက်မှာဖြစ်လိုက်အုံနောက်မှာဖြစ်လိုက်နဲ့နောက်ပိတ်တော့မှအဲ့ကင်ဆာယောဂါရှင်းဝင်ကျွန်တော်စီးကုလို့မရဘူးအဖတို့ဒါကိုစဉ်းစားရမှာကိုစိုးဆိုတဲ့အကိုကြီးကတော့ဒါစေတနာနဲ့ပြောတာအကိုကြီးရဲ့ပြောဆိုတဲ့ဟိုကမှားနေသေးတယ်မြန်မာနိုင်ငံမှာစစ်မှုမှန်တမ်းတွေရဥပဒေအကောင့်တွေပေါ်ဖို့လိုပြီးတက်မတော်ရဲ့ပြည်သူ့အပေါ်မှာထားတဲ့လုပ်ငန်းတွေနားလည်ပြီးမှတက်မတော်ပြည်သူအကိုကျွန်တော်ပြောပြရမယ်အဲ့ဒါကြောင့်မလို့ငင်းချမ်းကြီးကိုရအောင်တည်ဆောက်နေတာဖက်ဒရယ်မဖြစ်မချင်းငင်းချမ်းကြီးမရမချင်းကကျွန်တော်တို့နိုင်ငံကဒီဟိုမဖြစ်မနေအသက်16နှစ်မဖြစ်မနေတက်မတော်တယ်ဝင်ရမယ်ဆိုတော့ဥပဒေပြဋ္ဌာန်းလို့မရဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကမြန်မာနိုင်ငံတိုင်းသား135မျိုးရှိတယ်ဒါကနဲ့ဖွဲ့စည်းထားတဲ့အတွက်အခုတပုတ်လက်နက်ကင်တွေကလက်နက်ကင်တွေဒါနော်အခုကအကိုပြောတဲ့မဖြစ်မနေဝင်ရမယ်ဆိုတာတနိုင်ငံမှာတက်မတော်ဆိုတာတခုတည်းရှိရတယ်လက်နက်ကင်တောင်းချမ်းသူတွေချုပ်ငင်းရတယ်ဝရစင်းလူချုပ်ငင်းသွားမှအဲ့ဒါမှတက်မတော်ကြီးတွေကိုဝင်အသက်16နှစ်စစ်မှုမှတမ်းမနေရလုပ်လို့ရမှာအခုကလက်နက်ကင်တဲ့ကောင်တွေကတက်မတော်တွေကိုဝင်လာပြီးတော့မှတချို့လို့မလို့လို့မတော့အဲ့လိုတွေရှိသေးတယ်အဲ့တော့ federal မဖြစ်သေးရတော့လုံးလို့မရဘူးအကိုရဲ့နော်ဟုတ်အဲ့ဒါလေးရှင်းပြတာပါမဟုတ်မဟုတ်ကိုပုံပြောရလဲမားတယ်မြန်မာနိုင်ငံ2008ခြေကံဥပဒေမှာအသက်16နှစ်ပြည့်တဲ့လူကမဖြစ်မနေဒီစစ်မှုနာကိုလည်းနှစ်ထမ်းဆောင်ရမယ်ဆိုတော့အဲ့ဒီဥပဒေမှာပါတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာအဲ့ဒီလိုမျိုးသွားဖို့အတွက်ကခဏကိုပုံပြောရတဲ့မှာပါပါတယ်အချိန်ကြီးကမပေးသေးဘူးပြီးတော့ကျွန်တော်တို့အဲ့ဒီဟာတွေကိုလက်လို့စင်မှာလောက်လို့ရတယ်မရတာမဟုတ်လောက်လို့ရတယ်ဒါပေမဲ့အဲ့ဒီမျိုးလောက်ဖို့အတွက်ကဒီနေ့တိုင်းပြည်ရဲ့ဒီဥပဒေပေါ့နော်ဒါအစိုးရကလည်းသူအဖိအားမပေးချင်တာတဲ့အချက်တွေပါတယ်ပြီးတော့နောက်တစ်ခုပေါ့ဒီနေ့ဒီလိုမျိုးလောက်မယ်ဆိုကျွန်တော်နိုင်ငံရဲ့ဒီဘတ်ဂျက်ငွေတွေအများကြီးကုန်အောင်ပါအောင်အများကြီးရှိတယ်ဒီပြဿနာတွေကခဏပြောတဲ့ထဲမှာဟိုဒီမှာကိုယ်တွေမှာမဖြစ်မနေဝင်လာတယ်ပြီးတော့တချို့လုံနေမှဟာဒီလည်းပါဝင်မှာပေါ့အဲ့တော့ကျွန်တော်တို့ကဒါမရှိတာမဟုတ်ရှိတယ်ဒါပေမဲ့ဥပဒေမှာတော့ရှိတယ်တို့ပေမဲ့ဥပဒေမှာတော့ရှိတယ်တို့ပေမဲ့ဘာဖြစ်လဲဆိုတော့အဲ့တော့လုံးဝဒီနေ့ချင်းမကျင့်တုံးနေနိုင်သေးတာပဲအချိန်ကြီးကလာရှိတယ်မရှိတာမဟုတ်ရှိတယ်2008မှာရှိပါဘူးဟုတ်တယ်ဒီလိုက်မှာကြည့်ရတာမတက်ကြဘူးကျွန်တော်ဘယ်တက်ကြနိုင်မလဲဗျကျွန်တော်ကဘယ်လိုတက်ကြမှာလဲကျွန်တော်ဓမင်းဆိုင်နဲ့ဓမင်းပကံချပြီးတော့မှဒီလိုက်ကိုချက်ချင်းကောက်လွန်းဘယ်ဗျာဒီလောက်ခံစားနေရအကိုတို့ကကျွန်တော်တို့ပြောတဲ့အနေတိုင်းကဒီရှမ်းပြည်နယ်မြောက်ပိုင်းမှာလက်ရှိဖြစ်နေတဲ့အရာကိုအကိုတို့ကသိမယ်တရင်တွေကြားရမယ်ဒီလောက်ပဲကျွန်တော်ကကြတော့အဲ့ဒီရှမ်းမြောက်မှာနေခဲ့တာစစ်ပွဲကြားထဲမှာကျွန်တော်တို့ထိုင်နေတဲ့နေရာနေအပေါ်ကနေပြစ်ဟိုဘက်ကနေလာပြစ်လင်း၃လေးစီးပစင်းနဲ့ဝင်ပြီးတော့ပြစ်ကားလမ်းနေအဲ့မှာခုတ်ခိုင်းနေဒီမူဆယ်လမ်းကြားထဲမှာပိတ်ပြီးတော့ခံခဲ့ရတာတေးတဲ့လူတွေလောင်းနေဆိုရင်အဲ့လိုတေးတဲ့လူမျိုးအဲ့လိုမျိုးတချို့ဆိုလဲပရိုက်တာကားနေအဲ့လိုမျိုးဆွဲထုတ်ဆွဲတယ်အဲ့လိုမျိုးဘဝတွေကိုမြင်လာတာဒီနေ့ဖြစ်တဲ့ဖြစ်ပုံဆိုရင်အဲ့ထက်မကဘူးဖြစ်နေတာကြားတရင်ကြားနေရလို့အခုကျွန်တော်မတက်ကြွဘူးဆိုတော့အဲ့လိုပဲကျွန်တော်ခံစားနေရတဲ့တနုံထုံနဲ့ခံစားပြီးပြောနေတာအောင်းမကျွန်တော်တိတ်မပြောကြတာတော့ကျွန်တော်ရောက်ရှိနေတဲ့နေရာတခုကလည်းဟိုကျွန်တော်လွတ်လပ်စွာပြောလို့မရဘူးဘောအဲ့မှာကြအဲ့မှာကြကျွန်တော်ပြဘာအဲ့ဒီအကူကချပြစရာမဟုတ်ဘူးဘီရောက်ရောက်မချပြတဲ့အကူတားနေတာ3-5ချိန်ရှိပြီအဲ့ဒီမပြောရဘူးအဲ့ဒါမပြောနဲ့ကျွန်တော်ကဘာလဲဆိုရင်သူရောက်မှအရောက်1000တီလာနဲ့သူတော်ကောင်းတယောက်တီလာနဲ့မလဲနိုင်ဒါကျွန်တော်စကားပြောတာနော်ဟုတ်
ကျွန်တော်တို့ကအဲ့အောက်ပြောချင်တာပြီးတော့သူရောမှာအရောက်တသိန်းထောင်ထဲရောက်တော့နဲ့သူတို့ကောင်းတိောက်ထောင်ထဲရောက်တော့ကျွန်တော်တို့မလူချင်းကြအဲ့တော့နိုင်ငံရေးဓမ္မဆိုတာဘာကိုပြောတာလဲဆိုဒီနေ့ညီပိနေတိအောင်တဲ့ channel လူပါတိအောင်ဒီနေ့ကိုဖုန်းတို့ကျွန်တော်တို့ကနိုင်ငံရေးဓမ္မညီနားလည်းလားမသိဘူးဘာကြောင့်ကျွန်တော်တို့အောင်နိုင်ငံရေးဓမ္မလို့ပြောလဲဆိုတာနိုင်ငံရေးဓမ္မတိအောင်ရဲ့နော်နိုင်ငံရေးဓမ္မတိအောင်စစ်စစ်နိုင်ငံရေးဓမ္မတိအောင်စစ်စစ်နိုင်ငံရေးဓမ္မစစ်စစ်တိအောင်ကဒီနေ့မတရားမှုလက်မခံတယ်လို့ဒီနေ့ကိုပြည်သူဘက်ကရက်တည်ပြီးဥဆောင်မမှန်ရရနဲ့ရက်တည်ပြီးတဲ့လူကနိုင်ငံရေးဓမ္မလို့ခေါ်တယ်။နော်အကျိုးကြောင့်ကိုအကျိုးအကျိုးကြောင့်နေရာတစ်ခုကြောင့်လောက်တဲ့လူတွေကကျတော့နိုင်ငံရေးဓမ္မတော့နိုင်ငံရေးဓမ္မပဲကိုအကျိုးလောက်တဲ့နိုင်ငံရေးဓမ္မအဲ့ဒါလေးတော့ခွဲကြအဲ့တော့ကျွန်တော်တို့ဒီနိုင်ငံရေးဓမ္မလို့ဘာကြောင့်ပြောတာလဲနိုင်ငံအရေးကိုလောက်နေလို့နိုင်ငံအရေးဓမ္မကိုလို့ကျွန်တော်တို့ဘယ်လိုနားလဲတယ်ဒါနိုင်ငံဓမ္မနိုင်ငံရေးဓမ္မဆိုရဲဝေါ်ဟာရရအနဲ့အတိတ်ပဲဒါပဲမတရားမှုကိုမကြိုက်တယ်လို့ဒီနေ့ကိုနိုင်ငံမှာဒီနေ့ဒီဇဲဥပဒေအရကိုလောက်ရမယ်ကြုံညာထားတဲ့အဖွဲ့အစည်းကိုဥပဒေအရအရေးကြီးကိုကျွန်တော်တို့ပြောနေခြင်းဖြစ်တယ်ဒီကောင်တွေကဒီနေ့အကြံပေးပြီးအပြစ်မဲ့ပြည်သူလူထုတွေကိုတပ်ဖို့ဖျက်ဖို့တော့ပြောနေတယ်ကိုနိုင်ငံအရေးကိုပြောနေခြင်းဖြစ်တယ်ကျွန်တော်တို့ကဟိုဒီနေ့ကျွန်တော်တို့ခင်ဗျားတို့ပြောပြောနေတယ်ဘောမဘောမလို့ပြောခဲ့ဒီနေ့ကျွန်တော်တို့ဝေဖန်တယ်ကျွန်တော်တို့သုံးသက်တယ်ဘာကြောင့်သုံးသက်တာလဲဘာကြောင့်ဝေဖန်တာလဲဆိုတော့ဒီနေ့ကျွန်တော်တို့နိုင်ငံကျွန်တော်တို့ထောက်ခံတဲ့အစိုးရကလုံနေတဲ့လုံသွားနေတဲ့လမ်းစဉ်ကမာရွေးနေလို့ကျွန်တော်တို့ကထောက်ပြခြင်းဖြစ်တယ်ဒါဒီကျွန်တော်တို့ကဟိုဘာလဲဟိုနိုင်ငံတော်အစိုးရကိုတုံ့လန်တာမဟုတ်တော့ဒါကျွန်တော်တို့ကနိုင်ငံအရေးမြန်မာနိုင်ငံမှာအစိုးရဝင်တာအပါအဝင်အစိုးရဝင်တာမဟုတ်တဲ့မြန်မာနိုင်ငံကခံယူထားတဲ့ပြည်သူလူထုအလုံးဒီဒါကျွန်တော်တို့ရဲ့ဒီလူတွေကိုကောင်းစားရေးအတွက်ဒီလူတွေရဲ့အေးချမ်းစွာနေထိုင်ဖို့အတွက်ပြောရမယ့်တောင်းကနိုင်ငံသားတိုင်းမှာတောင်းဝန်ရှိတယ်ဒါပေမဲ့အဲ့ဒီမှာနိုင်ငံသားတိုင်းကလည်းဟိုကိုစီလက်ဒါတွေကိုဟိုသိချင်မှလည်းသိမယ်ပြောရချင်မှလည်းပြောရလိမ့်မယ်သိရင်လည်းပြောရချင်မှပြောရလိမ့်ဒါပေမဲ့ကျွန်တော်တို့ဒီနေ့ကဟိုကိုယ့်နိုင်ငံနဲ့ကိုယ့်လူမျိုးအတွက်ကျွန်တော်တို့ကပြောနေချင်းဖြစ်တဲ့အတွက်ကျွန်တော်တို့ဒီကိုယ့်နိုင်ငံအရေးကိုပြောနေတဲ့နိုင်ငံရေးဓမ္မလို့ကိုယ့်ကိုအဲ့လိုမျိုးခံယူတယ်ဗျအဖွဲ့အစည်းကနေမှကျွန်တော်တို့သွားနေတဲ့လူတယောက်မဟုတ်တော့တဲ့ဒါကိုနိုင်ငံအရေးကိုပြန်လဲတည်မြောက်ဟိုပြန်လဲပြီးမှတည်ငြိမ်အေးချမ်းလာဖို့အတွက်ကိုကျွန်တော်တို့အစိုးရကလည်းဒါဟိုသူလုပ်ရမယ့်အားလုံးကိုကျွန်တော်ထိုင်ကြည့်နေလို့မရဘူးအဲ့လိုမျိုးထိုင်ကြည့်နေမှဆိုကျွန်တော်တို့ကဒီကိုနိုင်ငံအရေးအတွက်လုပ်နေတယ်မှာအဲ့လိုမျိုးမပြောပြနေကိုကိုနိုင်ငံအရေးအတွက်လုပ်တာမဟုတ်ဘူးဖြစ်သွားလိမ့်မယ်အဲ့တော့လူရနေရမှာကျွန်တော်ဖြည့်စီပေးမယ်မားတဲ့နေရမှာကျွန်တော်တို့ကတော့ဝေဖန်သုံးသပ်ပေးမယ်ဒီအဲ့ဒီအမားကိုပြုပြင်တာတော့ဒါကျွန်တော်တို့နိုင်ငံအတွက်အားလုံးအတွက်လူပုဂ္ဂိုလ်ရပဲကြည့်ကြည့်နော်ဒီနိုင်ငံအတွက်ပဲဒီပတုတွေပဲတည်တာအကောင်းဆုံးအချက်တခုလို့ကျွန်တော်အဲ့လိုမျိုးနားလေအဲ့တော့ဒီနေ့ကျွန်တော်တို့ပြောနေတာဒီဟိုဘုံမှုဘုံချုပ်မှုကြီးမင်းအောင်လိုင်ကိုကျွန်တော်တို့ဖမ်းရမယ်အကြောင်းတရားလည်းမရှိဘူး။ तू လည်းသူ့တောင်ဝင်လည်းသူ့ကိုတရား तू ပြေပြောင်းထမ်းဆောင်ရမယ်။ तू အလုံး तू ကနိုင်ငံရဲ့အကြီးအကဲနေရာကိုရထားတဲ့အတွက်ကျွန်တော်တို့ဒီဒီနေ့ပြည်သူလူထုဆိုမဲ့အဲ့ဒီနိုင်ငံရဲ့စိုးကြိုးကောင်းကြိုးမှာကျွန်တော်တို့မှာတာဝန်ရှိတဲ့အတွက်ကျွန်တော်တို့ပြောချင်းဖြစ်တယ်။နော်ဒါသမတော်ကိုပြိုကွဲဖို့အတွက်ဒီနေ့မတရားလှုပ်ရှားနေတဲ့လူတွေကိုကျွန်တော်တို့ဟိုဒီမော်နော်ဟိုနိုင်ငံတော်ရဲ့ပေးထားတဲ့ uniform ကိုဖုတ်ပြီးတော့နေမှာကိုယ့်နိုင်ငံရဲ့ဒီ uniform ကိုဖုတ်ပြီးမှပဲကိုယ့်နိုင်ငံကိုဟိုပြည်သူလူထုပေါ်မှာကုတ်တွေးဆုပ်တဲ့ကောင်တွေကျွန်တော်လက်မခံဘူးဒီအဖွဲ့စီဘေးလူလူမျိုးတွေမှာဖြစ်နေအဲအဲ့ဒါကိုကျွန်တော်တို့ပြောပြချင်တယ်ကဲကိုဖုတ်ဆိုလူတယောက်ဆိုဒီမှာလာပြောတာလေဟိုအားတဲ့အကိုကြီးတဲ့ငုံဒီနေ့တော့ငုံနေရတယ်တဲ့အထက်ကိုပြောပေးပါဦးတဲ့ဘာဖြစ်လို့လဲတော့ကျွန်တော်မေးတာပါကျွန်တော်လည်းမပြောချင်တော့နဲ့အဲ့မှာတွေ့လို့အကိုကြီးတဲ့အကိုကြီးတဲ့ဘယ်လိုတွေလဲတဲ့ကျွန်တော်မှာတဲ့ကျွန်တော်မိသားစုမှာအစိုးရဝင်နေမရှိပါဘူးတဲ့တပုံကိုမိတ်ဆွေဖွဲ့ဖို့ကျွန်တော်တို့လေးစားရတဲ့တက်မတော်သားတွေကိုပေးဆက်ရတော့မှာလားတဲ့အထက်ကတိအောင်ပြောပေးပါအောင်အကိုရဲတဲ့အဲ့လိုမျိုးကျွန်တော်တို့အမျိုးသားကြီးနဲ့နည်းနည်းလေးအေးတယ်ဗျနော်အမျိုးသားနိုင်ငံရေးဓမ္မလို့ကိုယ့်ကိုခံယူထားပြီးဆိုရင်တော့အကိုကြီးအေးလို့မရအောင်ကျွန်တော်တို့ကဘယ်လိုနေရာမှာဘယ်လိုပတ်ဝန်းကျင်ပတ်သက်ရမယ်ဘယ်လိုဝိုင်းဝန်းပြီးလုပ်ပေးရမယ်ဆိုတဲ့အမြင်တွေကိုကျွန်တော်တို့ရှိဖို့လိုတယ်ဒါကိုလည်းနိုင်ငံတော်အစိုးရအနေနဲ့ကျွန်တော်ခဏပြောပြတယ်ကျေတွတ်စစ်လောက်ဖို့အတွက်မင်းကြီးရောက်တာလေးအကုန်ပါဝင်သွားတယ်ဒါကိုနောက်ပိတ်ဆုံးမှာဘေးနေရာမှာဘာမှလောက်ခွင့်မပြုတော့ဘာတွေဖြစ်လာဆိုတော့ဒီနေ့အကြက်ဖက်တဲ့အဖွဲ့စီတွေကလောက်ကျင်တာလောက်လို့ရလောက်ခွင့်ကိုပြုတ်လိုက်တာလည်းအတူတူပဲကိုဘိုးကြီးကျွန်တော်နည်းနည်းအားယူမယ်ကိုအခုလောက်တည်းလို့ကျွန်တော်တတိကြည့်လမ်းပြီးကျွန်တော်ညနေကျရင်မနေ့ကကိုဖုန်းကိုကျွန်တော်လိုက်ရှာတယ်ကိုဖုန်းကတနင်္လာလောက်ရှိပြီလိုက်ကိုလုံပြီးွားတာအဲ့ဒါနဲ့ကျွန်တော်မှလည်းမနေ့ကကျွန်တော်လိုက်လွှင့်တယ်ဒါပေမဲ့ကျွန်တော်စကလုံးလေးနည်းနည်းကျမ်းသွားတယ်အဲ့ဒါကျွန်တော်လိုက်ကိုပြန်ဖြတ်ချပလိုက်တယ်လိုက်ကိုပါအကုန်ဗီဒီယိုကကျွန်တော်ဟိုဒီလက်လောက်လိုက်တာပေါ့ဗျာအဲ့ကျွန်တော်ဟုတ်အခုကမနေ့တမနေ့ကဘာလို့ကျွန်တော်ဖုန်းပေါ်နေတာနော်ဟုတ်ဟုတ်ကျွန်တော်ကမနာဘူးဖုန်းပေါ်ရတယ်ကျွန်တော်ကအားလုံးကဝိုင်းမှုပြီးတင်လို့ကိုအတွက်အချက်ပေါ်တာအခုကိုဖုန်းနဲ့စကားပြောရကိုဖုန်းတို့ကျွန်တော်တို့ကဟုတ်လားတိုင်းမျိုးဘသူပဲအုတ်ချုပ်အုတ်ချုပ်အဓိကဒီကျွန်တော်တို့ကတည်စဲဥတွေကိုဒီနဲ့ကင်ဖယ်နိုင်မဲ့တည်တဲ့ဥတွေချိုးဖောက်နေတဲ့လူတွေဥပဒေချိုးဖောက်တဲ့လူတွေကိုကျွန်တော်တို့အရေးကြီးနေပဲကျွန်တော်တို့တောင်စဉ်းစားတယ်ဟုတ်တော့အချမ်းပဲ PDF နဲ့အချမ်းပဲ KIA နော်မြန်မာနိုင်ငံမှာ KIA ကမြန်မာကျောင်းဆရာဆရာမတွေကိုဖမ်းပြီးတော့နေမှာကျောင်းဆရာတွေကိုတတ်တယ်ကျောင်းဆရာမတွေတရုတ်ကိုရောင်းပြီးလက်နက်နဲ့လဲခဲ့တဲ့ခေတ်ဆိုတာရှိတယ်အဲ့တော့အဲ့ဒီ KIA KIA ဦးရိုးဆိုတဲ့ကောင်တွေကဘတ်တော့မှနိုင်ငံပေါ်မှာမချိုးတာခဲ့ကိုဒီကောင်တွေကိုခင်ဗျပေးထားခဲ့တာနှစ်ပေါင်60ကျော်ပြီအဲ့ဒီတထောင်စားတွေအကုန်လုံးပြည့်ရမှာဘာမော်တို့ဘာလာမေဘာလောင်မှာသူတို့ခင်ဗျာကြီးကခေါင်းဆောင်ပြုတယ်ဟောဘာ
ပါလေပါပုံချုပ်ဘူးလေကွန်မော်ရဲ့ကွန်မော်ရဲ့ကန်ရှင်ရှင်ပါလာရဲ့အဲရှင်ပါလာတို့ဘာလို့အဲ့ဒီကောင်တွေအကုန်လုံးရှင်းရမှာဒီကောင်တွေကိုပြောရဆိုရင်ပြောရဆိုရင်ရှင်းရတာနော်ဘူးနော်ဘူးဒီကောင်တွေအကုန်လုံးရှင်းရမှာဒီကောင်တွေကဟိုဘာမဟုတ်တဲ့ကောင်ကဗျာမြန်မာနိုင်ငံကသူတို့လုံနေတာပုံချုပ်ရေကျွန်တော်တို့ကဗျာနေရလုတ်ကွင်ပြုတ်စီချင်တယ်ဗျာအဲ့လိုနာနာကျွန်တော်လဲကျွန်တော်လဲဟိုဟာသတင်းတွေပါတေချာလေးဟိုဟာဖြစ်လိုက်ပါအောင်မယ်ဟုတ်အနောက်မှာပဲလိုင်းမှာပြောအောင်မယ်နော်ကျွန်တော်လည်းနားလိုက်မယ်ကျွန်တော်ကဟိုအခုရှမ်းပြည်နယ်ကဟိုဒီမှာဖြစ်နေတာညကလည်းဟိုမှာကျွန်တော်တို့ဟိုဒီနေ့ကကြွေးထားတာကျွန်တော်သိထားတယ်ဒါပေမဲ့ကျွန်တော်ပြောတာကိုလူမထိကြီးနေရတယ်ဒါတွေကကွယ်ဖို့တွေ့လို့လေအဲ့လိုမျိုးကကွယ်မှတာလေကျွန်တော်တို့ရဲ့နဲ့နာမှုလက်ဦးမှုဆိုတာတိုက်ပွဲတစ်ပွဲမှာလက်ဦးမှုရန်လူနဲ့တိုက်ခိုက်တယ်ကျွန်တော်ကိုကလက်ဦးမှုရအောင်လုပ်ရတယ်သူလည်းပြစ်လိုက်လို့ကိုလူတီဝါပြီးဆိုရင်ခံလိုက်ရပြီဆိုတော့ကိုရဲ့ဂုံတိတ်ခါကြတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒီစကားလေးပြောနေတာကျွန်တော်မနေ့ကလည်းပောက်ခွဲတယ်ဒီနေ့လည်းပောက်ခွဲနေတယ်အဲ့တော့ကျွန်တော်တို့ကနောက်ပိတ်ဆုံးမှာဘာတွေနဲ့တတူနေလဲဆိုတော့ပို့ဝင်နေပြကျွန်တော်တို့မချင်းနဲ့တာတော့အမှန်ပဲဗျာဒါကျွန်တော်ပြောတာအဲ့ဒါပဲကျွန်တော်သိတယ်အဲ့ဟုတ်ပြီကျွန်တော်ဆင်းလိုက်မယ်ပေါ့ဆိုကနဲ့တော့ပြုံးလာပြီပေါ့ဗျာဒါဘာပြောမနေ့ကကိုဖုံးလိုက်ကိုလက်ရှာရှာမတွေ့လို့ဗျာကျွန်တော်လက်လွင်ပြီးကျွန်တော်ပောက်ခွဲနေတာကဲဟုတ်ပြီအဲ့ဒါကျွန်တော်တို့ဆင်းမယ်ညနေကျကျတွေ့မယ်စိတ်ကူလည်းမလုပ်ဒါပေမဲ့ဟိုသူရောက်မှဆိုတာကနော်ဓမ္မဓမ္မတွေကိုအဓမ္မဓမ္မကြောလို့မရဘူးဗျာဒါပေမဲ့သူတို့ယာယီတော့သူတို့လုပ်မယ်ဒါပေမဲ့အဖတွေလည်းလုပ်ဖို့အတွက်ကိုကျွန်တော်တို့ကပြောရမှတောင်မှကျွန်တော်တောက်အောင်ပဲဒါသူတို့ပြအကြဖက်တဲ့ကောင်လေးကိုမရဘူးလုပ်ကျွန်တော်တို့ကလုပ်ခိုင်းပါပဲဟိုအဲ့တော့ဒါနားလည်ပြီးပါဟိုတပ်မတော်ကိုအဲ့တော့လုပ်မော်ဒါကျွန်တော်တို့ကိုယ်တိုင်မှလူအလိုက်ပြောလာခဲ့မယ်ယာတို့မပေးနဲ့လုပ်ပိုင်ခွင့်ပြုမောင်းသွေးရေးပြစ်မိတ်မဆောင်နိုင်မေးလုပ်ချင်တာလုပ်သွားလို့အမိတ်ပြီးလာရပြီငါကိုလူကိုစုပြီးရဆက်သွားမအေးလို့လိုက်အဲ့ဒီလိုက်စားကိုကျွန်တော်ပြောတာသုံးလောက်တွင်းထဲမှာဘာမို့ကိုကျွန်တော်ခင်ထဲမှာကျွန်တော်ဟိုမှာဝချုံထည့်ပြီးကျွန်တော်လီလန်းပြမယ်မချုံမရှိတဲ့တရုတ်ပြည်တရုတ်ပြည်နေဒီကောင်လိုက်တာမှာကြောက်ကအမြင့်ရှင်းတယ်ဆိုတော့အဲ့လိုမျိုးရှင်းရတာတရုတ်နိုင်ငံမှာဝင်ပြီးတရုတ်နိုင်ငံမှာပြစ်တာပုံမှာဒီကောင်ဆက်ချင်းနဲ့ထပ်ပြီးဒီကောင်တွေလုံးမှာဆိုအဲ့ဒီကောင်အဲ့လိုမျိုးတက်ရမှာပြက်တယ်ကျွန်တော်ကပြီးနေကျွန်တော်ပြက်တယ်ဘာလုပ်ရချင်းအပီးလုပ်နော်ညီညာရေခေါ်တာခင်ဗျာမလားကဲဟုတ်ပြီညီကိုမော်မအဲ့လိုရင်မင်္ဂလာပါနော်ဟိုတမျိုးမထည့်နဲ့မောင်စုကတော့ပောက်ွဲနေတယ်စိတ်မကောင်းတဲ့ကနေမှကို့ပြည်သူလူထုခံစားရတယ်ကို့ရဲ့အောက်ခြေရဲဘော်တွေခံရလို့ကိုမော်စုကဒေါရဖြစ်ပါတယ်လို့နော်စေတနာဒေါရပါလို့နော်ကိုဖုံးကြော်လဲကိုဖုံးလည်းသူခံစားနေရတယ်ဆိုတော့သိပါတယ်သူမျက်နှာလေးကိုကြည့်ပါသမင်းမဆိုင်ကျောက်ကလည်းမနေ့ရက်ရသမင်းရမစားမဝင်တာဗျနော်ဟိုပုတ်ပင်လေးပြောရင်ကျွန်တော်ကဟိုအဲ့လိုမျိုးရှိတယ်အဲဘာပဲပြောဗျာနောက်တော့ပြန်တွေ့ကြတာပေါ့ညီကိုကြီးဟုတ်ပြီလားဘိုင်ဘိုင်အားလုံးအားလုံးအဆင်ပြေပါပါဘာမှမဟုတ်ねကျွန်တော်တို့လည်းပြောပြီးဆိုတော့ဒီနေ့နိုင်ငံကြီးရတဲ့အကုန်ကြည့်ထားပြီးပြီဆိုတော့ခေါင်းဆောင်တွေဒီတော့ရောက်မှာပါနော်အားကြီးတော့တစ်ချက်ရင်းလို့ကဲဘိုင်ဘိုင်